ဒီနေ့အမဘောနော်မကြီးမအောင်ရဲ့ထိုင်မသိန်းကြော်ညာလေးရိုက်ပေးတာပါအာပြီးတော့ထိုင်မသိန်းရတော်တော်လေးစမ်းနေပေါ့နော်အမနဲ့ကလည်းငကိုကလေးကလေးအမြဲတမ်းအမဝတ်စုံလေးလေးဝတ်ဖြစ်တယ်ဝတ်တိုင်းလေးကျင်နေရတယ်အခုဒီဇိုင်းလေးဆိုလို့ရှိရင်တော်တော်စမ်းနေဆိုတော့လေထိုင်မသိန်းကတော့ဘိုးတို့တယောက်ဆောင်နေရအမြဲတမ်းဝတ်နေကြပါဘောနော်နှစ်တိုင်းနှစ်တိုင်းကတော့ရိုက်နေကြဆိုတော့အခုကဘာလေးစမ
ဒီ2020အတွက်တင်းတစ်ခုအနေနဲ့เนาะမဒါအမအခုမှဝေပူရပိုးလဲလက်အိတ်ကလေးတွေပါမယ်မျက်နာဒီမတ်လေးပါမယ်ပေါ့เนาะအထိုင်မသိဟိုမှာခါတိုင်းနှစ်တင်တဲ့တစ်ခါမှမတူပဲねဒီနှစ်ကတော့လုံးဝတူတူကြည့်ထားပဲဟောအဲ့ဒါပေါ့စမ်းတာလေးဒီတင်ထားတယ်ဒီနှစ်မှာမှဒါဝေးရတဲ့အတွက်ဟောသဘောလဲကြပါတယ်ဟုတ်တယ်ပေါ့เนาะအခုဒီကာလာကြီးတစ်ခုလုံးကလည်းလူတွေကတော့ဟို ใส่พี่ซี้หมู่เลยเนี่ยบาเนี่ยสรว่าดีเต็มสมุเลยโชว์ยัดเฉินเลยป่ะเนาะแล้วก็เนี่ยญาติเลยเนี่ยจอยยัดไปได้ป่ะอาม่าเนี่ยดิโหดีไซน์นี่ป่ะเนาะอาม่าดีไซน์แท้เนี่ย ပေါ့เนาะသူတို့လည်းအကြံဉာဏ်ပေးပေါ့เนาะအဲ့လိုမျိုးကြော်ညာပေးအဲ့လိုပုံစံမျိုးပေါ့เนาะအဲ့ဒါမှအမထပ်ပြီးတော့ဒီအစိုးရဝန်ထမ်းတွေနဲ့ကုမ္ပဏီဝန်ထမ်းတွေပေါ့เนาะသူတို့အတွက်ကိုသူတို့ဒီဝန်ထမ်းကထားမှထောက်ခံစာပါလို့ရှင်20%discount ထပ်ပြီးတော့ပေးမယ်ပေါ့เนาะအဲ့ဒါလို့ထပ်ပြီးတော့ပေးမယ်ပေါ့เนาะစဉ်းစားနေပြီလေကိုဘိုးနေ့ကလေဟိုစာ1000ဆက်လေးပေါ့เนาะ1000ဆက်
ီမလေးဟိုလိုအပ်လို့ရှင်လဲအမကြီးပေါ့နော်ညီမလေးဆိုပြီးတော့မယ်ဟိုစက်တော်လဲမပြတ်ကြတော့လေဟုတ်ဟုတ်ဒီဝတ်စုံလေးလဲသူနဲ့အရန်လိုက်မယ်ဆိုတော့တည်ရကြောင်းအမဝတ်စုံနေရဘွားကဒီအရင်ရှိုးပွဲတွေမှာလဲဝတ်ဖူးတယ်ဆိုတော့လေတော်တော်လေးကြိုက်တယ်အဲအခုကတော့ဒီမင်္ဂလာပွဲတွေဘာတွေကတရားဝင်ကျင်းပလို့မရသေးဘူးဆိုပြီးမဲ့အခုတို့သမီးတို့သားလေးပေါ့နော်ပရီဝက်ဒင်ရိုက်လို့ရတယ်အာပြီးတော့အမကလည်းဒီကာလမှာပေါ့နော်တကယ်ကိုသူတစ်ခါမှမချပြဘူးလေနော် discount တွေရော promotion တွေရောပြီးအမစီလာလို့ရှိရင်လည်းအများကြီးစိတ်ချမ်းသာရတယ်အဲ့လိုပေါ့ဟိုတိတိချာချာဟိုအမကဒီ customer ကိုဦးစားပေးပြီးတော့သူတို့အကြိုက်အတိုင်းပေါ့နော်လိုက်ပြီးတော့ဆောင်ရွက်ပေးတာပါအဲ့တော့ဝတ်စုံနေလည်းအများကြီးရှိတယ်လို့ဟိုလာပြီးတော့လည်းလာရောက်ပြီးတော့ဖိတ်ခေါ်ပေးပါတယ်ပေါ့နော်2021 2022တည်းဝင်သွားမှာပေါ့နော်ဆိုတော့ဒီနေ့ဆယ်မှာကဒီဇိုင်းတော်တော်များများအမအဲ့ covid ကာလထဲမှာကိုပဲကိုကထုတ်ထားပြီးပြီးတော့ထပ်ပြီးအသက်တွေထပ်ပြီးလို့ပို့တော့ကိုကပြန်ပြီးဟိုစီစဉ်နေရပြီပေါ့နော်ဟုတ်အဓိကတော့အလိုအမတို့လက်မှတ်တိုးပွဲပေါ့နော်အနေဆုံးပေါ့လက်မှတ်တိုးပွဲလေးတွေအဲ့လိုမျိုးဟို pre-wed ပုံလေးတွေအဲ့မှာကျတော့သူတို့အလို max လေးနဲ့လုပ်ပေးတာမျိုးလေးအဓိကတော့ဒီကာလရဲ့အမှတ်တရလေးပေါ့နော်အဲ့သဘောမျိုးလေးဆန်းလဲဆန်းနေတော့ဆန်းလဲဆန်းတော့ဟိုလိုရစီကိုတော့ကြိုးရိုက်လိုက်တယ်ခေါင်းလားမသိဘူးအမ Facebook page ကနေလည်းရတယ်နောက်ပြီးတော့အလိုမျိုးကြောင်မြောင်အမရဲ့ site ပေါ့နော်ကြောင်မြောင် Magellan Anime Search ပေါ့နော်အဲ့ဒီမှာလည်းလာပြီးတော့ Lugrain လာရောက်အနေလို့လည်းရတယ်အဲနောက်ပြီးတော့အမ Facebook page designer ရီမောင်ပေါ့နော်အဲ SYM မှာလည်းလာပြီးတော့မင်းမြန်လို့ရပါတယ်အခုနောက်ပိုင်းကတော့လေအနောက်တိုင်းလေးလည်းလာအပ်ကြတယ်အမအဓိကအမရဲ့ themes ကဒီ traditional dress ကိုပဲသွားတာဒါပေမဲ့ဟိုချိုးကြောင်လည်းအမချုပ်တာလေးကိုဟိုဝတ်ချင်တယ်ပေါ့နော်အလိုမျိုးရှေ့တောင်းအနောက်တောင်းနှစ်ပွဲလုံးအတားမျိုးတွေကနေပြီးတော့မှနောက်တိုင်းလေးလည်းလက်ခံပေးဖြစ်တယ်ပေါ့နော်ဘွားတော့ဒီအမကိုစားပေါ့နော်အဲ pre wedding ညိုက်မဲ့ဒီစုံတွဲလေးတွေရောပြီးတော့လက်မှတ်ထိုးထားမဲ့ပေါ့နော်လို့စုံတွဲလေးတွေရောလာခဲ့ပါလို့အမကတကယ်လည်းသဘောကောင်းတယ်တိတိကျကျလည်းရှင်းပြရဘိုးတို့ဒီ2014ရုပ်ရှင်ကားကြီးထဲမှာဆိုတော့တကားလုံးပေါ့နော်လူအယောက်စီတန်းနဲ့ဒါအမတကယ်လို့မျိုးတေချာစီစဉ်ပေးခဲ့ရပြီးတော့ထိုင်မသိမ်းမှာဆိုလို့ရှိရင်လည်းအမဝစ်စုံနဲ့နာမည်ကြီးပဲဆိုတော့လေအခုမင်္ဂလာမဆောင်ရသေးပြီမဲ့လေလက်မှတ်ထိုးဖို့ပဲဖြစ်ဖြစ်ပရီဝက်ဒင်ရိုက်ဖို့ပဲဖြစ်ဖြစ်အလာခဲ့ဖို့အတွက်လည်းဖိတ်ခေါ်ပါရတယ်ပြီးတော့ပုံလက်လက်လေးထွက်လို့ရှိရင်လည်းအပိပအောင်လို့ပြောချင်ပါတယ်ရှင်